day 4 outfit ပါဒီ scarf လေးပါဝတ်ထိုင်နေအေးလို့ပေါ့နော်ပြီးတော့ breakfast စားပါတယ် breakfast ကတော့တိုင်းလေးပဲစားလိုက်တယ်ပေါ့နော်ပြီးတော့အိမ်မှာ hot view school လေးတွေ့ပြီးတော့ဒီမှာဖျားသွားတယ်ဖျားမှာလည်းမုံနေဝယ်ခဲ့ပေါ့နော်ဖျားသွားရပြီးတော့ဒီမှာပုံဆွဲတဲ့ဆရာကြီးတွေ့ခဲ့ပါတယ်ပုံဆွဲဆရာပေါ့နော်ပြီးတော့ဒီမှာဝယ်ပါတယ်အင်းတော့နေ့လည်းစားတယ်အိုးပုတ်တွေဝယ်တယ်အိုးပုတ်ဝယ်တယ်ပြီးရင်မှာအိုးပုတ်တွေပဲပြီးနွားလုံးတောက်ပါတယ်နွားလုံးတောက်ပြီးတော့ခွန်ရွာဝါခွန်ငါလေးတွေ့လို့အားလေးနည်းနည်းခုခဲ့ပါနည်းနည်းပဲအားကြောင့်ခုခဲ့တယ်တော်လေးရိုက်တယ်နော်ဒါ first time မြင်ဘူးပါခုခဲ့ခုပြင်သူဘာပြလဲမသိပြတာပဲပြီးတော့ဒီမှာလေစီးပါတယ်လေစီးပြီးတော့ဂျမ်ပေါက်စားပါတယ်ပြီးတော့ဂျင်နာစားရရိုက်ပါတယ် Hello 这边别骂别人ผิว的别人ผิว这边个嘛别嘛干嘛ပြီးတော့ဒီမှာစားပြီးတော့အိပ်ပါမယ်ဒီနေ့ရဲ့ outfit day 5ရဲ့ outfit လေးပါညီမလေးတွေကသူ diva ဆိုပြီးတော့ဗန်နီကလောက်ပါတယ်နက် diva ဆိုပြီးတော့လောက်ပါပြီးတော့breakfast စားတယ်dance ရပါတော့ goodbye back again bye guys